ဒီကနေ့ဆန္ဒနဲ့တကယ်ရလာတာနဲ့သက်သက်ရှိလာပါတော့။ဒါလေးကိုပြည့်စိတ်လို့ရှာတယ်။ဒီချိန်တက်ဖို့ပြီးအဲ့ချိန်မှာစိတ်လို့ရှာတယ်။ဒီချိန်မှာလည်းပြောတာလေ။ဥပဒေနဲ့မညီဘူးလို့ပြောတယ်။ဒီထားတယ်လေ။ကိုပြီးခဲ့တာဘာလို့ပြီးလဲဆိုတာကိုပြောခွင့်ရှိတယ်။ပြောခွင့်ရှိတော့ပြောချင်တာပါ။ကျွန်တော်လည်းမလိုပဲလွတ်လွတ်လည်းမပြောနိုင်ကြဘူး။ဒါကြောင့်ဒီမှာလည်းတယောက်ကိုငါတို့
သားဆိုတော့တိုင်မြင်တာပေါ့နော်နေရာလေးဟိုဟာလေးဒီပြုတ်ဒါလေးယူလာခဲ့တယ်ကွဟုတ်ကဲ့လာအဲ့ဒီထဲမှာကလေးတချို့ကမသိဘူးကွအဲနံပါတ်ကဘာလဲဆိုတာမပွဲရောက်ကွဒါလားဒါလားဆိုတာမပွဲရတော့ခုခုဒါလို့အဲ့လိုပြောလိုက်တာပေါ့ဒါတော့ခုမိသားစုကအင်တာဗျူးရောအကုန်လုံးရောဟိုမဲပေးဖွင့်ရှိလားမသိဘူးမဲတွေပါယူတဲ့တာတချို့တွေဆိုမဲမပါဘူးပါယူချာနေရမရှိဘူးဆရာမတို့လွတ်လွတ်လပ်လပ်နဲ့မဲနဲ့ဆင်းရဲနဲ့အကုန်လုံးပါယူသူ့နေရာနဲ့သူ့ဆရာမတို့ဒီမှာကိုယ်မိုင်ပါနေတယ်လေကိုယ်မိုင်ပါနေတဲ့သူအကုန်လုံးပါပါတခုပဲရှိတယ်ကို့အဖေကအသက်တော်ကြီးနေတယ်လေလည်းမကောင်းပြရတယ်လေကသူ့အတွက်ပေါ့သူတင်မဲမလုပ်လိုက်နေတဲ့အတွက်ဒီတမဲဆိုဆိုပါဒီကောင်ရှိသူတို့လုံးလိုက်ဆိုသူတို့မဲမတိလိုက်တာလားမတိလိုက်တာမတိလိုက်တာလားမပေးရမယ့်ရက်ကိုရမယ့်ရက်ကိုမတိလိုက်တာအဲ့တော့ကိုကဒီဆာရွက်လေးကိုယူလာတယ်ဥတောင်းတယ်ကိုပြင်နေမယ့်ရက်လေဒါပေမဲ့ဒီရောက်တဲ့ခါတည်းမေးကြည့်တော့နောက်ကျသွားပြီလေအဲ့ဒါသူတို့မဲမှရပါတယ်တဲ့ဟုတ်ကဲ့ဆက်နေစို့ဒါနဲ့တော့ဒီကနေ့ကတည်းကမှလည်းတော်တော်လေးနာပဲကျွန်တော်တို့ပြေးကြရအောင်ပါဟုတ်ကဲ့ကျွန်တော်တို့မှလည်းမင်းကြီးပြားလေးအဲတော်တော်ဝင်းနဲ့ဟုတ်ကဲ့ပါရှင်ကျေးဇူးတင်ပါတယ်ပဲရလေတမီးအော်တမီးကမြေမခမီးရပါမယ်ရှင်မဆက်ခဲ့ပါရှင်ကျေးဇူးတင်ဝင်းနဲ့နောက်ခဲ့ပါရှင်ဟုတ်ကဲ့ဟုတ်ပါဘူး။ဒီထဲမှာကလည်း UAG 00 battery နဲ့ဟုတ်ကဲ့ပါခင်ဗျာဟုတ်ကဲ့ပါဟုတ်ကဲ့ပါ။သူက32ရက်နေ့ကျမှဆက်နေတယ်ဗျာ။သူက25ရက်နေ့ကျမှသူကစင်ရက်ကတည်းကပြီးသွားရင်25ရက်နေ့မှာပဲပြေးသွားပြီးတော့မပြောအမပေးတော့ဘူး။ဒါပဲလို့ပြောလိုက်ပါလေ။ဟုတ်လားမျိုး။ဟုတ်ကဲ့။အန်ကဲတို့နားမအောင်အဲ့လိုမဲမပေးရတဲ့သူတွေပါရှိတာ။ရှိပါတယ်ခင်ဗျာ။ဘယ်နှယောက်လောက်ရှိလဲအန်ကဲအနေနဲ့ခံမ်းကြည့်တော့။အလုံးဆိုရင်ခံမ်းကြည့်ဆိုကျွန်တော်တို့100လောက်တော့ရှိမယ်။တရားအဲ့ဒါလည်းနဲ့မှနေရလဲမသိဘူး။ဟုတ်ကဲ့ဒီရှိပါရင်တယ်ဝင်းပြားနဲ့တယ်ဝင်းပြားလားအမ56အမ56အဲ့ကဲနာမည်လေးသိရတယ်။ဦးမသာအကဲရတော့ပေးရတယ်ခမကြီးပေါ့နော်တရားမရှိတော့50လောက်ရှိပါတယ်။တယ်ဝင်းပြားလားအဲ့အမ56ဦးမသာအဲ့ယူဝချင်း00539နားရတယ်အင်္ဂါသက်ဘလောက်ရှိလဲခင်ဗျာအဲ62နှစ်ကြီးပြီဟော62နှစ်ပေါ့နော်ဟုတ်တယ်ဟောဟုတ်ကဲ့ပါအင်္ဂါ90%လောက်ကလည်းမဲပေးခဲ့ရတယ်ပေးခဲ့ပါတယ်ပေးခဲ့ပါတယ်အင်္ဂါတို့မိသားစုထဲမှာဟိုအဲ့ဟိုအဲ့လိုမျိုးမဲပေးခွင့်မရှိရဘူးအဲ့မရှိပါဘူးအဲ့တော့မရှိဘူးအင်္ဂါတို့ကတမိသားစုလောက်ပေးရှိရပါပေးခဲ့ပါအမားတို့မိသားစုဘယ်လောက်လောက်ရှိလဲမသိဘူးရှင်မိသားစုတစ်ခြံလုံးထဲမှာအမားတယောက်ပဲအမားတယောက်ပဲဟုတ်အမားမပါဟုတ်အမားလည်း90%လောက်ကိုမဲပေးခွင့်ကျွန်တော်တို့လည်းပါရတယ်လင်းရောမရောအခုပါတဲ့အချိန်မှာဈေးမဲပါတယ်ဘာမှမပါအဲ့တော့အမားပေါ့အမားရောက်ကြလို့နောက်ဆုံးမဲစလစ်ကသူတို့ဘယ်ချိန်ကလာပေးသွားလဲ။နေ့ကညကျမကိုယ်တိုင်၈နာရီမှသွားထုတ်တာ။ဟုတ်ကဲ့အမားကိုယ်တိုင်သွားထုတ်တယ်သူတို့လာပေးတာမဟုတ်ဘူး။မပေးဘူးကျမကိုယ်တိုင်သွားထုတ်တယ်။အဲ့ဒီမှညတော်ကဒီမှာထောက်ခံစားတယ်အခုသွားပြီးတော့ယူတယ်။လုံးဝမရဘူးတဲ့။လုံးဝကိုကျမတို့မပေးဘူး။ရိုင်မူကဥက္ကဋ္ဌကိုတွဲတယ်ဥက္ကဋ္ဌကလည်းရိုင်မူကိုတွဲအကိုတို့မိသားစုမှာဘယ်နှယောက်ကြံရလဲအကိုတို့မိသားစုအကိုတည်းအကိုကတကောင်လေးနဲ့နေတာပေါ့အကိုမယမ်းလုံးမှနေတာဘယ်လောက်ကြာပြီဘယ်နှစ်နှစ်လောက်ရှိလဲ9နှစ်ရှိပြီเนาะအကိုတကောင်လေးနဲ့နေတာအကို2010တော့ကိုမဲပေးခဲ့ရလားပေးရပေး2010မှာမဲပေးရတယ်အခုမှမပေးရတာပေါ့နော်အကိုမောင်လေးကအသက်ဘယ်လောက်20အသက်20ဟုတ်ပြီเนาะမောင်လေးတယောက်လည်းမပေးရတာပေါ့နော်မောင်လေးတို့နာမမောင်လေးနီးတူတခြားဘယ်သူတွေရှိတာမောင်လေးကြားမိတယ်မောင်လေးတန်ငယ်ချင်းတွေကပြေပါတယ်ဒီလိုပေါ့နော်ကျွန်တော်တော့ကြားရတယ်တော်တော်များများတော့ရှိတယ်ပေါ့လေမောင်လေးရှေ့မှာရှိရဟုတ်တယ်မရှိဘူးအဲ့ဒါလည်းတစ်မျိုးအခုကတော့မောင်လေးပေါ့နော်ဟိုဗာလဲမောင်လေးအခုမဲထဲဖို့အတွက်မောင်လေးမင်းညစ조사လာအခုကောမောင်လေးရက်ွက်ရုံသွားပြောတာလို့ရက်ွက်ကော်မရှင်တို့သွားပြောတာလို့အဲ့ဒါယူမောင်လေးလောက်ခဲ့တည်လားကျွန်တော်တကယ်ကြီးတော့သွားပြောကြည့်မယ်ဟုတ်လို့မဲစလစ်ပြမရဘူးလို့မထည့်ရတော့ဘူးပြောတော့
ကျွန်တော်လည်းမလုပ်တော့မလုပ်တော့ဒီမနေ့လည်းမောင်လေးဒီကိုလာပြီးတော့ဘာမှမပြောတော့မနေ့ရက်လည်းပြောတဲ့အတိုင်းပဲပေါ့နော်ဟုတ်ပြီမောင်လေးကိုမကျေးဇူးအများကြီးတင်တယ်ဒီနားမှာအဲ့လိုမျိုးမဲမပြရတဲ့သူတွေရှိသေးလဲမသိဘူးဟိုမန်တိတလောက်ပေါ့နော်ဘယ်ဘယ်လိုမိသားစုလဲဘယ်မိသားစုလဲမကျန်နေနေရဟောသူတို့တခြားရောရှိလားမတခြားကတယောက်ကျန်တယောက်ကျန်อ๋อเดี๋ยวจะเนี่ยจะชื่ออ๋อโอเคป่ะมาครับเออตะชาอามารู้โหจ้ามีตะหลอกป่ะเนาะไอ้ลูกนี้นี่ชื่ออ่ะป่ะเนาะโอเคป่ะมาครับ